ားလုံးပဲမင်္ဂလာပါခင်ဗျာ။တင်အတွက် YouTube Channel မှာကြိုဆိုလိုက်ပါတယ်။ဒီနေ့တင်ဆက်ပေးသွားမှာကတော့ဒေါင်းအိုးဝေဝိတုတူများတဲ့စာအုပ်မှဆရာခွန်ဆွေလင်းရေးသားတဲ့ထောင်ဝင်စာဆိုတဲ့ဝိတုလေးပဲဖြစ်ပါတယ်။နားတော်တာဆင်ကြပါခင်ဗျာ။ရွှေတဘုံရီမင်တော်ပေါ်မှတပိတ်တက်သားများဖြစ်သောကျွန်တော်တို့သည်အင်းစိန်အကြီးရဲတိုက်၌အနှွေးတက်တောင့်တသောရာသီလေးနှင့်ခွဲခွာနှုတ်ဆက်ပြီးနောက်တမျက်မနေ့ကတနင်္ဂနွေနေ့ကိုကျွန်တော်လွမ်းတာအောင်မိနေမိသည်ဤလိုအင်္ဂါညမျိုးမှာညနေတန်းခေါင်အထိကျွန်တော်တို့အိယာမဝင်ကြသေးပါအင်းစိန်ထောင်အဲ့ချိန်ကည9နာရီတနင်္ဂနွေနေ့ကကျွန်တော်တို့မိဘဆွေမျိုးသားချင်းများနဲ့ဆုံးတွေ့သောနေ့တငယ်ချင်းမိတ်ဆွေများနှင့်ထိတွေ့ဆုံစည်းရသောနေ့တည်နှင်းနှစ်ပတ်လင်တစ်ချိန်သာတွေ့ခွင့်ရသည့်ထောင်ဝင်စာနေ့ဖြစ်ပါသည်တနင်္ဂနွေထောင်ဝင်စာနေ့တွင်ထောင်ဝင်စာလာရောက်တွေ့ဆုံကြသည့်မိဘမောင်ပွားများတငယ်ချင်းမိတ်ဆွေများကိုကျွန်တော်တို့စားကြင်တာလေးတွေဖတ်ရှုကြင်သောစာအုပ်စာတမ်းလေးတွေမှားခြင်းကြားခြင်းကအစားဟိုတည်နှင်းဒီတည်နှင်းအတွင်တည်နှင်းအပြင်တည်နှင်းလေးတွေဖက်လဲပေါင်းစုံရာစိတ်သက်ခွန်အားဖြစ်တေးရာနေကလေးဆိုရင်လဲမမားနိုင်ပါကြီးအမှန်စင်စစ်ထောင်ဝင်စာတွေ့ရသည့်အချိန်က10မိနစ်ခန့်သာကာယံချာနာထားသောလက်မဝအရွယ်တန်စကားကွက်ကနှစ်ချက်နှစ်ထပ်မိဘမောင်ဘွားသားချင်းများဤမျက်နာပုံရိပ်များအားတဲကွဲပြတ်တင်ဖတ်ရှုမြင်သာသည်မဟုတ်တွေ့ခွင့်ရသည့်လူဦးရေကလည်းနှစ်ဦးထက်မပိုရာထို့ကြောင့်အဖေတလက်အမေတလက်ညီတနေ့ညီမတနေ့ဟုဆိုရပါမည်စကားစမြည်ပြောဆိုရသည်မှာလဲမလွယ်ကူဘေးတစ်ဖက်တစ်ချက်ကဝါတာနှစ်ယောက်နောက်ကျောဘက်မှာကအစီအကြီးထောက်လန်းရေးက၄၅၆ယောက်အပြင်ကလာရောက်တွေ့ဆုံကြသည့်သူများဤအပားမှာလဲထိုးနီး၎င်းဘာဆိုဘာမှလွတ်လွတ်လပ်လပ်မရှိတနေ့လာအင်္ဂါညမျိုးကိုထောင်အိတ်ချင်းကြော်သည့်အထိအိတ်ဆက်ရန်ကျွန်တော်တို့ဝင်လင်းမြက်ဖြစ်သည်တမြန်မနေ့ကပြောခဲ့ဆိုခဲ့ကြသောစကားလေးများကိုစီကာပတ်ကုံစမြုပ်ပြန်မှာခဲ့တာလေးတွေနောက်တစ်ပတ်မှပါလာပါစီစူတောင်းမင်းလုတ်တာအမေဘာမှမပြောလို့ပင်မဲ့ယရနာသုံးပါတော့မမိနေပေါ်သားရဲ့အမေမျက်နာပေါ်ကသားချော့တီးများဖြတ်တန်းသွားပုံကိုခံစားမြင်ရောင်ရင်အာယုံဦးရနံ့ကိုငန့်လင့်ရှူရှိုက်ရင်ခုန်နေကြမြဲပါလိထောင်ဝါရာဤကျဲလောင်ဆူးရှသောအတန်နဲ့ကြီးကကျွန်တော်တို့တိုက်နေရများသို့မောက်မာပြင်းထန်စွာရိုက်ခတ်လာသည်တယောက်မျက်နှာတယောက်ကြည့်၍ကျွန်တော်တို့ပြုံးလိုက်မိကြ၏ဤညမျိုးကတော့စစ်တပ်ကပါတနက်ဖြစ်ချိန်ရွယ်ပြစ်ခတ်အိတ်ဆက်ခိုင်းစေကမူကျွန်တော်တို့အိတ်ကြမည်မဟုတ်ပါအိတ်ဆက်ဆူထိုင်းနေသောကွန်ကရစ်ကြမ်းခင်းသည်ပင်လည်းနားလေတိတက်စွာငြိမ်သက်တူတိတ်လျက်အခန်းပေါ်တဦးကမူထောင်ပုံစံအင်ကြီးအဖြူလေးအားသူ့လက်အစုံဖြင့်မီးဘူးတိုက်နေသည်ကိုပင်တွေ့ရသေးတော့မအိပ်ဘူးမအိပ်နိုင်တွားလိုက်တော့ထောင်အိတ်ချိန်ကျွန်တော်တို့အတွေးကိုစီဖြင့်နစ်မျောနေကြစဉ်ထောင်ပြင်ပမှတန်ပြိုင်အော်ဟစ်ချီတက်လာသောလူတန်များအားမသဲမကွဲမပီမတာကြားလိုက်ကြရသည်အဖက်ကန်ကြောင်းသားပြန်လွတ်ပေးရေတို့အေးတို့အေးမိုင်းကုံပုတ်တွေဖော်ကျူးရေတို့အေးတို့အေးမိုင်းကုံပုတ်တွေဖော်ကျူးရေငင်းငယ်ရေငင်းငယ်ရေအင်းစိန်ထောင်ပြင်ပလမ်းမကြီးပေါ်မှထောင်ကိုဝန်းဟင်းညံနေသောကျွေးကြော်သံများသည်ကျွန်တော်တို့ထောင်တွင်းသို့မသဲမကွဲရိုက်ခတ်ဝင်ရောက်လာရမှနီးကပ်လေးလေးပူ၍တဲကွဲကျဲလောင်စွာကြားလာရသည်ကြက်သိန်းတစ်ဖြည်းဖြည်းထနေသောကျွန်တော်တို့သည်ထောင်တန်တိုင်းတကားဝမှာစူယုံမတ်တရက်နားဆွင့်နေမိကြ၏ရင်ထဲတွင်လည်းလှုပ်ခါနေကြသည်ဟေ့အပြင်မှာတို့ရဲဘော်တွေတိုက်ပွဲဝင်နေပြီကွဒီနေ့မတ်လ23ရက်အင်္ဂါနေ့မှိုင်းရပြည့်မှိုင်းရပြည့်ဆရာကြီးသခင်တို့ကိုရောမိုင်းရပြည့်နေကွမှိုင်းရပြည့်မှိုင်းရပြည့်သမိုင်းမဟာတကွိကိုင်းလာဟိကျွေးကြော်ကြစု
မိုင်းရပြီမှာတိုက်ပွဲဝင်ရေဒို့ရေဒို့ရေမတရားဖိနှိပ်အုပ်ချုပ်မှုစန့်ကျင်ကြစန့်ကျင်ကြကျောင်းသားပြည်သူညီညွတ်ရေဒို့ရေဒို့ရေကျွန်တော်တို့ရင်ခွင်းတိုင်မှာကြွေးကြော်တန်တိုက်ပွဲခေါ်တံများသည်အင်းစိန်ထောင်အတွင်းရှိတိုက်အတီးသည်အဆောင်အတွဲတွဲတို့ဖြတ်တန်းဝဲပြန်ပြန့်နှံ့သွားပြီးအင်းစိန်ထောင်ကြီးတစ်ခုလုံး မိုင်းရပြီးရေတော်ပုံကြွေးကြော်တံများဖြင့်ညီဟီဖုံးလွှမ်းလျက်ရှိနေ။ထောင်ပြမှကြွေးကြော်တံများနှင့်ထောင်တွင်းမှကြွေးကြော်တံများပေါင်းယုံစုစည်းသွားသောအခါမိုးမြေတိတ်တိတ်တုန်ခါနေပေတော့သည်။တတိနှင့်နေကြပါရဲဘော်တို့မကြာခင်စစ်တပ်နှင့်ထောင်ဝါလာတွေလက်နက်ကိုစီနှင့်ရောက်လာမှာမလွဲဘူး။ငင်းညံ့စွာရဲဝင့်စွာတိုက်ပွဲဝင်ကြမဲ့ဟိတ်။ ညနေချင်းဆိုင်အခန်းမှာရဲဘော်တအူကြီးတတိပေးတံမဆုံးမီမှာပဲစစ်ဖက်နဲ့တံတစ်ဖြောင်းဖြောင်းဖြင့်တနက်ကင်စစ်သားများဒုတ်များတည်ပြားများစစ်ကပတ်များအဲဇီရှင်စစ်ခွေးကြီးများကင်ဆောင်ဆွဲခေါ်လာသောထောင်ဝါရာများရောက်ရှိလာကြပြီးကျွန်တော်တို့တိုက်ပတ်လည်နှင့်အခန်းများရှိ၌နေရာယူနေကြသည်ကိုတွေ့နေကြရသည်စစ်ဗိုလ်တအူကမင်းတို့ကောင်တွေ ထောင်ထဲမှာစူးစူးပူပူလို့ဖို့မကြိုးစားကြနဲ့ရိုးရိုးတက်တက်လို့ရင်အကုန်လုံးပြတ်တက်ပြင်မယ်နားလေလားကျွန်တော်တို့အားလုံးကိုအခန်းစိတ်လိုက်ကြည့်ပြီးချိန်ပေါင်းအော်ဟစ်နေသည်ကျွန်တော်တို့တိုက်ဝင်းကျင်သည်တမနစ်ခန့်ငြိမ်သက်တိတ်ဆိတ်သွားရာမှအစွန်ဆုံးအခန်းဖက်စီမှတည်ငြိမ်ပြတ်သားသောအတန်တစ်ခုထွက်ပေါ်လာသည်တိုက်ပွဲဝင်ခွတ်တောင်းចောင်းသားရေးပေါ်တို့သွေးစည်းညွညွစွာတိုက်ပွဲဝင်က
do ye. Ne win say you, say osu, a lo machine, a lo machine. Chenoru yi, chujo damyadi. Tong bi ba ne, tong dun si, a song di di ma, chujo damyane, bong song duabi. A gong mong nan do, di lang jimia da pwe. A yashimian nan ne, a tap, mu gong gin do, si, si, lui myo, bete nyan le, si ni bi ro di. Chai gua, di o yai. Community, Subway the Marie. Ah, Sequery, Luyo Marie, Quima Larry. Say Sudan, Jaywa, then, Jaina Damia. Topian, Kugan Damia. Lebu, Jasin, Dwa Damia. Kong Dong Damia, a Kandaka Pun Damia. Quiho Namapi. A sonzo Kamia Bama, Topo Ladi. Yai Gombi, Jayai Jagua. Mayo Sequery, Tong Query. Hey, Melo Janet. A ti can be type well with no megwa. Can ye let the dine? So we de say de go, yaja, yeboru. Yerobo, Aoyami, Aoyami. Mayabi, Yerobo, Aoyami, Aoyami. Genodu a canwa, then I the gap with Nadi. Do we sa nido, uniform with Yenamia? Do we so nido, domia, the net demia, pandemia? A swango, beset pietado, a swepuine, sequi gimia. A can she belapau morwe, the usue lado, yebo de chu. Sa o yue, yaiko lado, yebo mia. Jano gandhi, bientando yanamugu, titu la yabi. Yo pia winlado, a linza, jeza miago, mientu la yadi. Bunuido, twizza miago, bubodo. The pau pau jalai. Jano ru yebo de udi. Jano go, lampui, bailai digo. Mong yi we wazwa, now so mientu la yadi. Yerobo. Muwe nauji nido kangu, ata ya, le piao yin, mialongu, pi pi jin, jano, punji di. Akan belle du, mialong, we white jilai, jan ye mori, peyao dwa jabi le. Ah, jano yi, nidwa dan yao. Akan modi, jano pedu leji. O, tu mialong de ma, tu mia yu si jane di. Kangu in tu mia, na pu bori ni yedo asin yang ji. Jono kaunaku sanji lai to akha, sikan ni to tui sa miya gu tui ya di. Jono miya longu bian puin ta lai di. Angu jay yu ladi gu jijay pao sou nyen ni mi di. Mani ima wei si ma, hu ta u jato na miya gu te te miya cha ya bi jano di kaunzwa ya ni pa bi. Di ni bota u ni be. La mi nao li ya su ta wun sa tui ya mi ni. Yang om yu. Insin tau ne, main bau ngaya jo wui kwa do. Ia wali mi, anau pep kan si. Mu kao yi sha,
အညာမြေလက်မြို့လေးမှနေ၍လီတဒန်ကားတဒန်ဖြင့်ချွေးစည်းများဖုံမှုများလိမ့်ကြံပေလူလျက်ရောက်လာတတ်သောဖခင်အိုအညာတပတ်နွမ်းအောင်မှအေးဆက်တင်းမာနေသောအမိမျက်နှာထန်းလျက်ခဲပဲကြည့်လောစေးဘော်လေးငပိကျော်ရဲဘော်များမိတ်ဆွေများထောင်ဖူးကွားကပုံရိပ်များကျွန်တော်ဘာကိုမြင်ရောက်မိမှန်းမသိဘာကိုနာကျင်ဆူးရှနေမှန်းမသိပါရင်ထဲမှာမူအမိမဖော်တတ်သောဝေဒနာတစ်ခုကတွေညိနေရာယူလျက်ရှိနေပါသည်လာမည့်အပတ်ထောင်ဝင်စာပိတ်ပါလိမ့်မည်တည်ပတ်မြင်မြကြာကြာဖြတ်တောက်ပိတ်ဆို့ထားမည်ကိုကျွန်တော်မသိပါအကန့်အသတ်မရှိဒီမှာတေချာပါသည်နေတိဤနနခေအာယုံဦးသည်အိုရစ်ညုံမောင်းနေသောထောင်နေရန်တတိုင်းကြီးများအားနင်းချေလောင်မြတ်ရန်ရှောက်လန်းလာနေပါပြီကျွန်တော်တန်ကုန်ဟိ၍အစွမ်းကိုအဟိပြစ်လိုက်၏တိုက်ဆောင်ပေးရှိတရက်ပင်အုံမှချီတုပ်ဝေါကနေပြန်တက်သွားတံကိုကြားလိုက်ရသည်အင်းစိန်တောင်သည်ထိတ်လန့်တကြားကောင်းထောင်ကြည့်နေ၏ဆရာကြီးတခင်ကိုတော်မိုင်းနှစ်120ပြည့်နှစ်မိုင်းရာပြည့်အေးတော်ဘုံ20နှစ်မြောက်သို့ဂုံပြုတ်ဦးညွတ်လျက်ခွန်ဆွေလင်းအတွဲသုံးအမှတ်9မတ်လ1996ခုနှစ်